เขาเลยฉันนักเขาเลยฉันที่อยากมีอะไรวะไปเฉยๆว่าบ่ฮู้ดาลูชาတတိယပြည်သက်တွေအားလုံးမင်္ဂလာပါညီမတို့ Hillary ဆိုးဖြစ်ပါတယ်ညီမခင်ရတီတင်ပါအဲညီမတို့ကဒီနေ့ပေါ့နော်ဗာလဲစိတ်ထုတ်မဲ့အစီအစဉ်စိတ်ထုတ်မဲ့အစီအစဉ်မှာညီမတို့ညစိတ်ထုတ်ခံရမလဲဆိုတာစိတ်ထုတ်ခံရမလဲပြောကြည့်ပေးပါဦးတောင်းတဲ့ဘလိုတွေခွေရမလဲဆိုတာကြည့်ပေးကြပါသုံးဆစိတ်ဟဲ့နိုင်နိုင်နိုင်လူတားလည်းမောင်မိဖေချာညံ့နေဘလို့ဆွဲထုတ်လို့လို့လို့ပြောလို့ပြောလို့ဘလို့တော့မလို့အဲ့မဟုတ်ကလူတားရောက်နေတဲ့ခါကျတော့ကတိတ်မတိမတားလေးလို့နောက်လေးနောက်လေးပေးလို့လေထွက်ထုတ်တာတော့ရပြီဟာမမပါလေခဏနမနဲ့ဆက်တချင်းဆိုပြပါ50စက္ကန့်နေဆိုပြပါမမဆိုနိုင်ဘေးကလူခိုင်းတယ်လို့ပြအကောရဲ့ဘက်ကချင်းဟုတ်တယ်ဟုတ်တယ်ပြီးတိုင်းတော့ဘာလဲငါလည်းတကြောင်းနဲ့မရတော့ဘူးမရတော့တကြောင်းမမြင်နိုင်အောင်ကိုယ့်ရဲ့ဘက်ကချစ်တယ်ဘာမှမမြင်နိုင်အောင်ဟိုမနေနိုင်အောင်ဘာမှမမြင်နိုင်အောင်ဟိုမနေနိုင်အောင်အဲ့မနေနိုင်ဘယ်တီးရောမယ်ဘယ်တီးရောမယ်ကိုယ့်ရဲ့ဘက်ကချစ်တယ်အတော့မင်းလည်းတကြောင်းပဲမရတော့တော့မတချင်းဆိုတာတကြောင်းနဲ့ရောဘေးကလူတိုင်းတာပဲလုံးလိုက်တော့မယ်လုံးလိုက်အသက်ရရဆိုးနေဆိုးလိုက်ပါဆိုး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 ပြောတံမြာသီးထားမှလာပြတ်တယ်မယ်လိမ့်နိုင်မှာလိမ့်နိုင်မယ်တမ်းရသီးသားတော့တော်တာတော့အဆိုင်ချူအာမာလေအာမာလေဘာဖြစ်တာဘလုံးမမလွတ်ပါလားဒီလေဂျုံမို့လူးခဲ့ရမယ်ဟိုတဲတဲလေးလူးခဲ့လို့ရလားမရလေဆိုမလို့ကျင်တော့မှကြည့်နေတယ်သူကကျင်တော့ခက်တယ်လေဘဘလေးလုံးလေးလူးကဘလို့လုံးအောင်ပါဘဘလေးလုံးဟဲ့ဘာလားဘာလို့မကျင်တာလဲလေတဲလို့လူရလားရမမလားစီအလဲကြမတော့စရာတာတလင်းချင်းနဲ့ထောင်းဝင်မဲကိုဘလို့ခွဲနေမြန်ပြောမြန်ပြောငါတာတလင်းချင်းကဒီလိုမျိုးရေးတာထောင်းဝင်မဲကဒီလိုရေးတာတာတလင်းချင်းကဒီလိုလို့ထောင်းဝင်မဲကဒီလိုဟုတ်လို့လားဟုတ်တယ်ဥရဲ့ပြောင်းမြန်ကထောင်းဝင်တာတာတလင်းချင်းကဒီပါဒီလိုအော်ညီမသာကြောပါလေတော်သေးရမလို့ကိုချစ်သူကကိုနန်းနေကြနေရငါးခုတယ်ပါရယ်ပါရယ်ခေါင်းရယ်နှစ်ဖူးရယ်လက်ရယ်နှစ်ခေါင်းရယ်လူတွေမြင်ရတဲ့နေရာမှာချင်းတွေပါတနာပါလုပ်လို့ရှိလေဆွမ်းနန်းတာဖတ်နန်းတာပြောတာဖတ်နန်းတာဟောအရင်ဆုံးတော့ဖတ်နန်းတာဗောလူတွေမြင်တဲ့ရှိပါဘောလူတွေမမြင်တဲ့နေရာမှာကိုဖတ်နန်းပါဘောသူကအဲ့ဒါနောက်ထိုင်ချင်းနေမှာလေနှစ်ခေါင်းနဲ့ရှာဘာကြီးကြားတယ်ညီမအမြဲလွတ်တယ်သူမလွတ်ပါနဲ့မနှစ်ခေါင်းနဲ့ရှာနှစ်ခေါင်းနဲ့ရှာတရားလုံးပြရတယ်ဘောသူအဲ့လောမတ်အဲ့ဒါပယ်ရရှာပါဘောဒါလူရှာပယ်ရရှာပါဘောဒါလူရှာပါနီချေခဲ့ရပါပါရီလေဆိုဘောဆိုတာကြီးဖြစ်ပြီဆိုဘာလို့ဖြစ်ပြီဆိုအောက်ဒီနားဆိုမယ်လောက်လာလေဆိုလေအော်လာပဲဟာတိတ်မယုံခဏလေမှန်ကြည့်လားဟိုဝိုင်းနဲ့တူတယ်ဟိုဝါလေလူရိုင်းရဲထထမိုးလေးတန်နဲ့ live စေးအောင်ပြပါတဲ့သူဟို live ရှိရလေဟိုလိုလေအိတ်ပြီးတော့ပြောရလေအိတ်ပြခါနာလေလိတ်ပြီးဒီ live ကြော်လေနှခုံးတော့ဟိုလာတယ်ပြောတယ်နားညီမလည်း live စေးမှာတိတ်မကြည့်ဘူးမကြည့်မသိဘူးဘာလို့မဝဲနိုင်ဘူးလေဟိုမဝဲနိုင်တဲ့ခါမကြည့်ဖြစ်ဘူးလေတော့ video တွေတော့လာမှာတွေ့ရဟုတ်တယ်လတ်ဆော်လေးအခုဝယ်မယ်ဆိုရင်ဒါလေးကဟိုအားလေး3,500တန်တယ်ပေါ့နော်အဲ့ဒါလေးဝယ်ချင်တယ်ဆိုလို့ရှိရင်အခုကွာမြန်လေးကွန်မန့်မှာလာလေးမှတ်ပြီးရပြီဖြူဖြူကြောဟွန်းဘာလဲဘာလို့လဲ what တတမောတန်ဘာလဲတော့မုန်းနေရလားဖြူဖြူကြောသိန်းနောက်ဆုံးထွက်တာတဲ့တချင်းဒီဟာကိုကျွမ်းကျင်ရအယောင်ပစ္စည်းတစ်ခုခုကို live ဈေးပုံစံအမူအရာနဲ့ဈေးရောင်းပြပါတယ်။ကျမကိုကျမရောင်းမယ်။ကျမဘောနော်လို့ပြောအတက်ကလို့မမကြီးလည်းမဟုတ်ဘူးလို့ညီမလေးလည်းမဟုတ်ဘူးအဲ့လိုလား။ညီမလေးပေါ့နော်ညီမလေးရတော့ရှိပါတယ်။ဟုတ်အိုးပြီ။ဟုတ်ကဲ့။ဘာလို့ဆိုညီမထက်ဆိုမမ10နှစ်လောက်ကြီးရ။အဲ
ยีซ่าเลยมาชอบเวเดวเนาะอะลอยีซ่าเลยมาชอบတော့ပြီးတော့မောင်လေးဆိုလို့ရှိတယ်အရန်ကယူဆိုင်တက်တယ်ဗောနော်အလိုကိုကြီးမောင်လေးပဲဖြစ်ကိုကြီးပဲဖြစ်အရန်ကယူဆိုင်တက်တယ်ကိုရိုင်းတော့အရင်ရှုပ်ပါတယ်ကိုမြတ်လုံးထဲမှာတရုတ်ဆောင်ရမ်းညံ့တယ်လို့မြင်နေစီနီယာတယောက်ပဲလက်ညှိုးမထုံးနဲ့ပြီးွာပါတော့ပြောရဲဟိုပါပဲပြတယ်လည်းနော်ဆိုအချင်းချင်းရို့လို့ respect မထားရဘူးအချင်းချင်းဆိုပါလည်းမရဘူးလို့ပြောချင်တယ်လို့တို့ပြောချင်နှကန်းကြီးအစွဲခံရမိတယ်။အေးညင်ညင်လောက်လုံးဝေးတာတော့အေးတဲ့ပဲအေးတဲ့ပဲတော့ဒီနားကလှနေလား။လှမနေလေငါချက်တော့နှကန်းကြီးငါချက်နေဆုံး။ဟောကြာလိုက်တာလား။အေးနှကောင်းကဘာလို့လာ။ဘယ်မှာဆိုးဆိုးနေ။ဘာလို့နှကောင်းလုံးလာပြော။အော်ငါလုံးနေလို့။ကိုယ်လုံးတဲ့နေ။လာငါကလာဟဲ့လေမပြီးသေးဘူး။ကတော့တော့တော့ငါချက်နေငါချက်။ဘာလဲပေါ့ပေါ့လေပေါ့ပေါ့လေလှက်လှက်လေးလုံးဝေးပဲ။ဘာရပါတယ်ဒါလက်ကလက်ကလေးလက်ကလေးလောက်ပဲနော်ဟုတ်လားညီမလေးတယောက်တည်းတယောက်တည်းတော့ပြမကြတော့ထားလိုက်တော့အဲ့ဒါထားလိုက်တော့ကုလော်စယ်ပြည့်တယ်နောက်တက်လိုက်ကိုစောက်မြော်တာနေကိုလဲကြာတည့်ရယ်ငါးချက်လောက်ပါဟာအနမ်းမျိုးစားဖနှမျိုးရှိလဲဘလို့ဘလို့အနမ်းမျိုးကိုကြိုက်လဲတဲ့နှစ်ဖူးနန်းလားရှိပါလား for her kiss အလိုပါနန်းလားရှိမယ် cheek kiss ဘာသာပြန်နှကောင်းအေးကုနာဟာပဲနှကောင်းနန်းလားရှိ kiss နှကန်းနှကန်းချင်းနန်းလားရှိမယ်အဲ့လိုရှင်ဟိုအလိုလေးပါလေလို့နန်းလားရှိပါဘူးလိုလေးလေးအေးလိုက်လို့ပြဘယ်ဟိုနန်းလားကြိုက်တယ်ဆိုတော့ဟိုနှစ်ဖူးတော့လို့မျိုးနှကောင်းဟိုနှကောင်းနဲ့ကောင်းရပြီဟိုနှစ်ဖူးတော့ကောင်းလို့နန်းလားအဲ့လိုမကြိုက်တယ်ဟုတ်လားအမတရားလို့ပြောရစေပါဘဝရတယ်လည်းပြောပြနေတာတဲ့အဲ့ဆိုတော့ဗောနော်ညီမတို့ကဒီဘာကြီးဘာကြီးဒီဘာကြီးဘာကြီးဒီစိတ်ထိုးညီမတို့စိတ်ထိုးပဲအစီအစဉ်လေးကိုဒီမှာပဲပြန်နာလိုက်ပါတော့ပြန်နာလိုက်ပါတော့မင်းညီမတို့ဘာပဲဖြစ်ဖြစ်တည်ရမှာဂျင်းနီယာဆိုတော့အရန်ကြီးလို့ရုံဆိုးအောင်ဗောနော်ဟဲ့ငါလောက်လောက်လေးပြင်နေတာဒါတရုတ်တရဲမနဲ့ပမာတရဲမနဲ့လို့ပြောလို့ပြောရအောင်အဆိုရင်အခုဒီအစီအစဉ်ကိုဒီမှာပဲရန်နာလိုက်ပါတော့မယ်ညီမတို့ကိုကြည့်ပေးအပေးကြပြီးတော့ချစ်ပေးတဲ့ပရိသတ်တွေအကုန်လုံးကိုကျေးဇူးအများကြီးတင်ပါတယ်မချစ်လည်းတိခတ်မိကြည့်ပါကျေးဇူးတင်ပါတယ်ဘိုင်ဘိုင်